CPS Crown Prosecution Office ကနေပြီးတော့ဒီကိုမြောင်အမှုကိုပြန်ရုပ်သိမ်းသွားတယ်လို့ကြားတယ်အဲ့ဒါဘာကြောင့်လဲဘာကြောင့်ပြန်ရုပ်သိမ်းရတယ်လို့ကိုမြောင်ထင်တယ်ကျွန်တော်ကိုစေရင်းနေရာဤကျွန်တော်ရှင်းနေရတဲ့အီးမေးလ်ရလာပါတယ်ကျွန်တော်အိုက်တရားရုံးကိုကျွန်တော်ကိုဝစ်ဒရောလုပ်သွားပြီဆိုတာရေနှစ်ဆက်ကိုရင်းနေ့ဒီလာထဲမှာကျွန်တော်သွားစရာမလိုတော့ဘူးဆိုတာရေသူဝမ်မတ်သက်တာနဲ့ကျွန်တော်ဒါအီးမေးလ်
န်ရုပ်သိမ်းတဲ့အခြေအနေထိရောက်လာတာဘာကြောင့်လို့ထင်လဲဒီဇင်ဘာ29ရက်နေ့ကကျွန်တော်ရဲ့ defense ရဲ့ statement ကိုရေးပြီးတော့ကိုမျက်နှာရှိတဲ့ရေးပြီးတင်လိုက်တယ်တရားရေးဌာနကိုအဲ့ဒါတော့ကျွန်တော်သိလိုက်တယ်ကိုမျက်နှာဘက်ကရှင်းနေလိုက်ပြီးနေတယ်ဒီဘင်းမန်းရှင်းနေဖွဲ့ကဒီဇင်ဘာ29ရက်နေ့တုန်းကတရားရုံးကိုရှောက်လွဲချက်တစ်ခုတင်တယ်လို့ကြားရတယ်အဲ့ဒီရှောက်လွဲချက်ထဲမှာပါတဲ့အဓိကအချက်တွေကဘယ်ချက်တွေလဲဆိုတာကိုမြောက်နည်းနည်းရှင်းပြပေးပါလားကျွန်တော်တိတိလောက်ပြောမယ်ဆိုရင်ဒီတရားအမြင်စစ်အာဏာသိမ်းတဲ့တရနေ့ဖေဖော်ဝါရီ2021ကနေစပြီးတော့သူတို့ကအကြောင်းအရာတွေအကုန်လုံးမျိုးစုံကျွန်တော်မေးတယ်ကျွန်တော်လည်းတက်နေလောက်ဖြေတယ်ကျွန်တော်ရဲ့ဖြစ်ချက်ပြက်ရောင်းနေတယ်ကျွန်တော်ပြောပြတယ်တန်ရုံးတဲ့လူတွေရဲ့အကြောင်းတွေကျွန်တော်တိတိလောက်အကုန်လုံးဒီလိုလူမတရားလာပြီးတော့အင်္ဂလန်လို့အသုံးချပြီးတော့ကျွန်တော်မြန်မာပြည်ကအချိုးမြှင့်လိုက်တရားစွဲနေတယ်လို့ကျွန်တော်သူတို့ပြောပြတယ်အဲ့တော့တကဘာလုံးမှာမြန်မာလူမျိုးတွေအကုန်လုံးကဒီဆန္ဒပြနေကြတယ်ကျွန်တော်တရားပြမှာဆိုပြီးတော့တရားစွဲခံရတယ်ဆိုတာရဲ့အင်္ဂလန်မှာဆန္ဒပြတယ်နှစ်ယောက်လူသွားပြတာတယောက်ပြတရားစွဲခံရတယ်ဆိုတာရဲ့ကျွန်တော်အကွက်ကြက်ကြထောက်ပြပြီးသူတို့ပြောပြတယ်အဲ့ဒါကြီးသူတို့တက်နိုင်တယ်လို့လေ့လာပြီးတော့သူတို့ဒီနော်မမြန်မာပြည်မှာလုပ်ခဲ့တဲ့အမတ်တွေမြန်မာပြည်နဲ့ပဲ special list တွေအကုန်လုံးသူတို့မေးပြီးတော့ဒီစာတောင်ရေးမယ်ဆိုရင်အဲ့ဒီမှာအဲ့စာကိုရေးပြီးတော့သူတို့ကြိုးစားတာကဘယ်တည်းကြိုးစားတာလဲတော့မသိဘူးပေါ့အဲ့ဒီမှာတင်လိုက်တာပါကိုမြောင်ဒီလန်ဒန်မြန်မာတန်ယုံကဘာကြောင့်တရားစွဲရလဲဆိုတော့ဒီအကြောင်းရင်းလေးကိုလည်းနည်းနည်းလေးဖြည့်ဆွတ်ပြီးတော့ရှင်းပြပေးပါလားသူတို့ကတော့သူတို့နာမည်တွေခေါ်ပြီးတော့ကျွန်တော်ကခွေးသာကျွေးလို့တဲ့သူတို့နာမည်အဲ့ခွေးသာကျွေးလို့ဆိုတော့ကျွန်တော်က performance လုပ်တော့ခွေးသာကျွေးလို့ဆိုတော့သူတို့ကအဲ့ဒီမှာသူက deeply sweat တွေရပြီးတော့သူတို့အရင်ရိုင်းဆိုင်နေဆိုတဲ့ပုံမှန်လို့သူတို့ကပြောတယ်ဗျာအဲ့တော့ကျွန်တော်အဲ့လိုလုပ်လိုက်တဲ့အချိန်မှာကျွန်တော်သူတို့ကအာအင်းနေကုန်ခံပြီးတော့တန်ယုံတဲ့လူတွေအကုန်လုံးကအရင်ကိုဟိုစောက်တည်မဲ့အသားဆက်ဆက်တုံးမဖြစ်ကုန်ကြတယ်ဟောအဲ့လိုဖြစ်ပြီးတော့တော့သူတို့ကအဲ့လိုဖြစ်လာ looking mode အတွက်ကိုတရားစခန်းနေဝင်ပြီးတော့ကိုယ်ဟောင်းနေတရားကမိုးနေနေရေချိုးရတယ်အဲ့လိုတော့မှသူတို့ပြောက်သွားတော့သူတို့အပြင်ထွက်လည်းမလုံခြုံကျွန်တော်တို့ကြောက်နေရတယ်ဆိုပြီးတော့သူတို့စာချဲ့တယ်ဗျတရားရုံးမှာအမှုရင်ဆိုင်မှုပြင်ဆင်ထားတဲ့အခြေအနေကနေပြီးတော့ဒီအခုအမှုကိုရုပ်သိမ်းလိုက်ပြီးလို့ကြားရတဲ့အခါဒီကိုမြအောင်နေနဲ့ဘယ်လိုခံစားချက်ဖြစ်မိလဲကျွန်တော်တော်တော်ပျော်သွားတော်တော်လွတ်လပ်သွားတယ်ကျွန်တော်အရင်ကကျွန်တော်ကိုကျွန်တော်လည်းကျွန်တော်ကောင်းသွားပြီးတော့အရင်တော့ကျွန်တော်မကြောက်ဘူးဆိုပေမဲ့ကျွန်တော်မှစိုးရိမ်ချင်တယ်အများကြီးရှိတယ်ဗျသိလားရန်လည်းကျွန်တော်လွတ်လပ်လာလည်းမရှိဘူးကျွန်တော်ဒီကြားတဲ့အင်တာနက်ကနေရောအစ်တဘက်ကလူတွေကလိုက်ဆဲချုံနေတာလည်းရှိတယ်ကျွန်တော်အဲ့ဒါလည်းကျွန်တော်မေးလိုက်ဒါပေမဲ့ကျွန်တော်အဲ့ဒီရဲ့စာရတဲ့ချိန်မှာကျွန်တော်အရင်ပြောသွားကျွန်တော်တကယ်ချင်းနေအကုန်လုံးကိုလိုက်ဆဲ message ပို့ပြီးကျွန်တော်ပြောကျွန်တော်ကို support လုပ်တဲ့လူတွေပေါ့လေအဲ့တော့ကျွန်တော်တော်တော်လေးလွတ်လပ်လာလည်းဖြစ်သွားတယ်ကျွန်တော်ဂုဏ်ယူတယ်ကျွန်တော်ဒီလိုလုပ်လိုက်တဲ့အတွက်ကြောင့်ကျွန်တော်တရားပြောမို့ကျွန်တော်မြန်မာပြည်သူလူတွေအကုန်လုံးနိုင်တာလို့ပဲကျွန်တော်သတ်မှတ်တယ်ကျွန်တော်ဆက်ပြီးတော့တရားမျှတမှုနဲ့ဒီလိုတရားဥပဒေကိုမချိုးဖောက်ဘဲနဲ့သူတို့ပိုင်နဲ့မကျူးလို့ဝင်ကျွန်တော်တို့လုံးဆရာရှိတာဆက်လုပ်ကြပါမကြောက်ကြပါနဲ့လို့ကျွန်တော်ပြောချင်တယ်ကိုမြောင်ကဆန္ဒပြတဲ့ performance လုပ်တဲ့ခါမှာသူတို့ခွေးနဲ့နှိုင်းတာကိုသူတို့ကအရန်နာကျင်ရပါတယ်ဆိုပြီးတော့ကိုမြောင်ကိုတရားစွဲတဲ့အထိဖြစ်ခဲ့တယ်ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ကိုမြောင်ရဲ့ဒီဟိုစိတ်ခံစားချက်တွေပြောပြပေါ့ကျွန်တော်ကကျွန်တော်ချင်းတွေပြောပြပါတယ်ကျွန်တော်နိုင်ငံကနားတဲ့လေးနေငါနဲ့ကလေးနဲ့စပြီးတော့အသက်အကြီးဆုံးအထိလူတွေအကုန်လုံးကသူတို့ကိုခွေးလို့ပဲခေါ်ပါတယ်လူဦးရေ900ခန့်လုံးမပြည့်တော့တဲ့သူတို့ရဲ့ဘက်တော်သားတွေဒါလေးသူတို့ကိုမခေါ်တာဘသူဖြစ်သူတို့အဲ့လိုခေါ်ပါတယ်တကဘာမှာပြည့်နေတယ်ကျွန်တော်မြန်မာနိုင်ငံတကာရောက်နေမြန်မာတွေအကုန်လုံးကလည်းသူတို့ခွေးလို့ခေါ်ပါတယ်အဲခွေးလို့ခေါ်လို့သူတို့နာတာတော့နာတဲ့လူတွေဒါသူတို့လုံးမယ်ဆိုလို့ရှိရင်နေရှိတွေသူတို့လုံနေရမှာပဲတရားစွဲခံထားတဲ့အမှုကလည်းကွင်းလုံးကျွတ်လွတ်သွားပြီဆိုတော့ကိုမြောင်အောင်နေတဲ့ဒီ
လာမယ့်အနာဂတ်မှာဒီဆန္ဒပြပွဲတွေကိုဘယ်လိုမျိုးဆက်ပြီးတော့ပါဝင်သွားဖို့စီစဉ်ထားတာရှိလဲ။တက်နိုင်လို့ကျွန်တော်အသက်နဲ့ခန္ဓာကိုကြည့်နေသေးရေကျွန်တော်လုံနိုင်တဲ့ဘက်ကကျွန်တော်လုံသွားမှာပါ။ဖေဖော်ဝါရီလတရက်နေ့ဆိုလို့ရှိရင်ကျွန်တော်လုံနေတဲ့လုံစားရှိတဲ့ကြေလေးတွေနဲ့ချိန်ပြီးတော့နာမည်လေးရေးပြီးတော့လုံမဲ့ဟာကိုထပ်ပလာစခွဲမှာလုပ်ဖို့ပြောလာပါတယ်။ဗာမဲ့လည်းယူလာပြီးပါပြီ။ဒါပေမဲ့ဒီခုတော့ကျွန်တော်မွေးငါလည်းကြွေးမယ်လို့ပြောလာတယ်။ခုတော့ကျွန်တော်တန်ရုံရှိမှသွားလုံမယ်။တန်ရုံရှိမှကြေတွေလုံမယ်မွေးငါလည်းကြွေးမယ်အောင်မြင်တဲ့ထိမ့်မယ်။နောက်လည်းမြန်မာတွေလုံရေးအောင်လို့တော့ပြန်လောက်ကြပါလားလောက်ကြပါလားအားပေးကြပါလား join ကြပါလို့ကျွန်တော်လည်းကိုမြောင်အမေနဲ့ဖြည့်ဆွက်ပြောချင်တာရှိရင်လည်းပြောပြပါဦး။ဟုတ်ကဲ့ကျွန်တော်ကတော့ဒီကျွန်တော်ဆန္ဒအပြရတဲ့ခြင်းအစပြီးတော့မြန်မာတွေတာဝန်ရှိသိမ့်မသွားတော့ဘူးလေကျွန်တော်တရားစွဲတယ်ဆိုတော့အခုကျွန်တော်တရားကိုကျွန်တော်ကနိုင်သွားပြီဆိုတော့မြန်မာတွေပြန်သွားကြပါဆန္ဒပြကြပါဆန္ဒပြရတဲ့ဆိုတော့လေတနေ့ကတရားဝင်နေတော့ခွန်အားဖြစ်ပါတယ်အဲ့တော့ကျွန်တော်တို့မြန်မာပြည်သူတွေအကုန်လုံးကတရားကိုဖြစ်တဲ့ခါကြလို့ချင်းရန်တဲ့လူတွေကလည်းဝိုင်းပြီးတော့ဖေးမကြပါဝိုင်းလာကြပါဝိုင်းပြီးတော့လုတင်လာလေဝိုင်းလုကြပါလို့ကျွန်တော်တိုက်တွန်းတယ်ကျွန်တော်တို့ဘာမဘီဂျီကမင်းမျက်နှာကိုစိတ်ရှိလက်ရှိဖြေကြားပေးရတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ရဲ့ဘာမဘီဂျီရန်ကျေးဇူးတင်ပါတယ်